ဒီနေ့အတူတကွအဆင်ချင်းနှလုံးပို့တွင်ပူရန်တွဲကျန်စာတပတ်ရွေထားပါတယ်တမဟောင်းချန်တဲ့ကဂျက်ခရီအခန်းကြီး၄အခန်းငယ်6နဲ့ခွန်ကကြီးဂျက်ခရီအခန်းကြီး6၄အခန်းငယ်6နဲ့ခွန်ကကြီးကောင်းကင်တမန်ကလည်းဂျေရိုဘယ်တိုရောက်လာတော့ဖြာတခင်တို့ကပတ်တော်မူကအမှုဒီဘူးချီအဖြစ်မဟုတ်အာနာတကုအဖြစ်မဟုတ်ငါဝိညာဉ်အဖြစ်ဖြစ်လိမ့်မယ်ဟုတ်ကောင်းကင်ဘုရားရှင်ထာဝရဘုရားမိန်တော်မူ၏အိုးတောင်ကြီးတင်းဒီအဘေတို့နီဂျေရုဘဘီလာရှိမှညီတော်ရဲ့ဖြစ်ရလိမ့်မည်ဖတ်တော်တော်ဘုရားတခင်တို့ကပတ်တော်ကျွန်တော်တို့ရောက်စီတိုက်တဲ့ဘုရားတခင်တည်တပံကောင်းချီးပေးပါစေအားလုံးတကွအတူတကွစက္ကဆုတောင်းကြပါစို့ကိုရှင်ဖျားရဲ့ကျေးဇူးတော်တက်အားဖြင့်ခုချိန်မှာကိုရှင်တို့ကပတ်တော်ကိုဝိငါရတော့ခွန်တော်လကောင်းကိုရှင်တို့ကပတ်တော်အားဖြင့်ခွန်အားယူရတော့ခွန်ကိုပြင်စင်ပိတနာတော်မူတော်ကြောင့်ကျေးဇူးတင်ပါ၏တမီးရဲ့ပြင်ဆင်ခြင်းတကူစီတိုက်ကောင်းချီးပြီးတော်မူပါကျွန်တော်တို့ရောက်စီတိုက်တွေချင်းမြင့်တိဆောက်ဆက်ဖြစ်စီတော်မူမဲ့အကြောင်းတပန်းကြီးတော်သားတို့သခင်ယေရှုရဲ့အမိမဟာနာမတော်ကိုပြည့်၍ဆုတောင်းစက္ကကြပါမြတ်စွာဘုရားခင်အာမင်ဒီနေ့အချိန်ခါကောင်းကိုပြင်ဆင်ပေးတဲ့ဘုရားခင်ရဲ့ကြီးတော်ကိုချီးမွမ်းတယ်လို့ဒီခုကဲတော့ပေါ့နော်တရားဒီတနာဝင်မြတ်ဖွရတဲ့ပြင်ဆင်ပေးတဲ့ဆမနော်မီကမ်ကိုလည်းပဲသူပဲချီတင်ရှိကြောင်းဖော်ပြလိုပါတယ်ဆိုတော့ဒီနေ့အတူတကွဆင်ချင်းနှလုံးသွင်းဖို့ရန်အတွက်ကျမတို့ကြားနာတတ်တဲ့နှုတ်ကပတ်တော်အတိုင်းပေါ့နော်ဒီတကောပါဝင်အားဖြင့်မဟုတ်ဘူးဘူချီအားဖြင့်မဟုတ်ဘူးငါရဲ့တကောတော်အားဖြင့်ငါရဲ့တကောငါဝိညာဉ်အားဖြင့်ငါရဲ့ဝိညာဉ်အားဖြင့်ကလည်းဆိုတဲ့အရာငါရဲ့ဝိညာဉ်အားဖြင့်တာလည်းဆိုတဲ့အရာအားဖြင့်ကျွန်တော်ဆင်ခြင်နှလုံးသွင်းဖို့ဖြစ်ပါတယ်။တခါလုံးကစီယုံမှာပြနာတဲ့လူနာတယောက်ကနေပြီးတော့မှသူစီတောက်ဖို့ရန်တလို့တဲ့အခါတိုင်းမှာစီမတောက်ခင်တိုင်းမှာသူဆူတောင်းတယ်။ဆူတောင်းတဲ့အခါကျတော့အဲ့ဒီအဲ့လိုမျိုးနေတိုင်းစီတောက်တဲ့အခါတိုင်းမှာဆူတောင်းတဲ့အခါမှာနောက်ပိုင်းမှာသူနာပြုတ်ဆရာမကနေပြီးတော့မှပြောလဲဆိုတော့နေအခုလိုပေါ့နော်စီတောက်ပြီးတော့မှစီမတောက်ခင်ဆူတောင်းဒီဖြစ်စီမဆူတောင်းဒီဖြစ်စီပေါ့နော်ဒီစီတောက်လို့ရှိရင်ခင်ဗျာကျမတော့မှဖြစ်တယ်ဆိုပြီးသူနာပြုတ်ဆရာမကနေတော့ပြောတယ်သူနာပြုတ်ဆရာမတော့သူကမယုံကြည်သူပေါ့နော်ဒါပေမဲ့အဲ့ဒီလူနာကနေပြီးတော့မှဒီလူနာကနေပြီးတော့မှဒီသူနာပြုတ်ဆရာမကနေပြီးတော့တစ်ခါလည်းမဟုတ်နှစ်ခါလည်းမဟုတ်မနေ့တိုင်းသူစီတိုက်တဲ့အခါမှာအဲ့ဒါပြောလာတဲ့အခါကျတော့တနေ့ကျတော့အဲ့ဒီလူနာကနေပြီးတော့ဘာပြောလဲဆိုတော့ဟုတ်တယ်ဒီစီကိုပေါ့နော်တောက်လိုက်ယုံအဖြစ်ကျွန်မဂျမ်းမာသွားမယ်ပေါ့နော်ဆိုလို့ရှိရင်ဂျမ်းမာသွားမယ်ဆိုလို့ရှိရင်ကဘာပေါ်မှာရှိတဲ့လူတိုင်းကဂျမ်းမာမှာဖြစ်တယ်ဒီစီတောက်ပြီးမယ်လေတကယ်ဂျမ်းမာရှိတဲ့ပုဂ္ဂိုလ်ကဘုရားသခင်ပဲဖြစ်တယ်ဆိုတော့မှသူ့ရဲ့ယုံကြည်ခြင်းကိုတည်တည်ခံလိုက်တယ်ယုံကြည်တာကကျွန်တော်ရဲ့အသက်တာမှာတခါတလေကျွန်တော်မှာစီတောက်တာပဲဂျမ်းမာသွားမယ်ပိုက်ဆံရှိတာပဲလူချင်းတာဝေးလို့ရတယ်အဲ့လိုမျိုးပေါ့နော်တခါတလေလက်လွတ်စပစ်အဲ့လိုမျိုးစဉ်းစားတတ်ကြတယ်ဒါမဲ့တကယ်တမ်းကြတော့ကျွန်တော်ဂျမ်းမာခြင်းဆိုတဲ့အရာကစီတောက်ခြင်းအားဖြင့်မဟုတ်ပဲနဲ့အဲ့ဒီစီတောက်တဲ့အပေါ်မှာဘုရားသခင်ကကောင်းချီးပေးခြင်းအားဖြင့်ပဲကျွန်တော်ကဂျမ်းမာခြင်းရရှိတာဖြစ်တယ်ထိုနည်းတူဆိုကျွန်တော်စားခြင်းတောက်ခြင်းဆိုတဲ့အရာအားလုံးကျွန်တော်စားတောက်ရှိလို့စားနိုင်တာမဟုတ်ပဲနဲ့ဒီစားလို့ကောင်းအောင်ဘုရားသခင်ကကျွန်တော်ကိုအခွင့်အခါပေးတဲ့အတွက်ကြောင့်ကျွန်တော်ကနေပြီးတော့မကောင်းမဆိုတာစားတောက်နိုင်ခြင်းဖြစ်တယ်အသက်ရှင်နေကလည်းသူနည်းသူဆိုကျွန်တော်အသက်ရှူလို့အသက်ရှင်တာပုံမြင်နေဘုရားသခင်ကအသက်ရှင်ခွင့်ပေးတဲ့အတွက်ကြောင့်ကျွန်တော်တို့ကအသက်ရှင်နိုင်ရဖြစ်တယ်ဆိုအရာအလုံးဟာဘုရားသခင်ရဲ့ဝိညာဉ်အားဖြင့်ဘုရားသခင်ရဲ့တကူတော်အားဖြင့်တာရင်ကျွန်တော်အသက်ရှင်ရဖြစ်တယ်ဆိုတာကိုပထမဆုံးအနေနဲ့အားလုံးပြန်လဲနှလုံးသွင်းပြရန်အတွက်ဖိတ်ခေါ်လို့တယ်ဆိုခုနကျွန်တော်ဖတ်ထားတဲ့နှုတ်ကပတ်တော်ထဲမှာလဲဒီဂျကရီပေါ့နော်ဂျကရီကဒီတမဟောင်းတန်တဲ့မှာတော့ prophet ဒီကျွန်တော်ကျန်းစာဝလေးလာရခါမှာအမျိုးအစားအဲ့လိုမျိုးခွဲတယ်ပေါ့နော်ဆိုတော့ဒီပထမ
Genesis Exodus Leviticus Number Deuteronomy အဲ့ဒီဟာတွေကဒီ law အဲ့လိုမျိုးပုံစံပေါ့နော်သူရဲ့ literature အမျိုးအစားလိုက်ကျွန်တော်ခွဲတဲ့အခါမှာဒီ Greek ကဒီ prophet ထဲမှာပါတယ် prophet မှာတော့ major prophet နဲ့ minor prophet ဆိုပြီးတော့မျိုးခွဲတယ်ဆိုအဲ့မှာသူက minor prophet ထဲမှာပါတယ် minor prophet ဆက်နေပါတယ်မှာတပါပါဝင်ဖြစ်တယ်အဲ့ဒီ minor prophet မှာကသူကအရှိဆုံးဖြစ်တယ်အခန်းကြီးက14ခုပေါ့နော်။အော် minor ဆိုတဲ့အခါမှာ तू ကတူတောင်းတဲ့အခါကျတူတဲ့အခါကျပေါ့အဲ့ပေါ်မှာminor ဆိုပြီးခေါ်ရချင်းဖြစ်တယ်။သူကတချို့ဒီ Obadiah နော် Obadiah ဆိုရင်လည်းပဲအရန်တူတယ်။ဆရာ James ကနေပြီးတော့မှလည်းအဲ့ဒါအဖြစ်ကျွန်တော်ကိုခွန်အားပေးသွားတယ်ပေါ့နော်။ဒီ chapter တစ်ခုလောက်ပဲရှိတယ်။အဲ့လိုမျိုးပေါ့နော်ဒါမဲ့ဒီ Greek chapter 14ခုရှိတယ်အဲ့ဒီ14ခုကိုသူဘုရားသခင်ရဲ့ vision ကိုမြင်တဲ့အတိုင်းပေါ့နော်သူရေးထားတာဖြစ်တယ်အဲ့ဒါကြောင့်ဒီ Greek ကို Old Testament ရဲ့ revelation ဆိုပြီးတော့မှလည်းလူတွေကပြောကြတယ်ဘာလို့လဲဆိုတော့အကုန်လုံးဟာသူ vision အဖြစ်ဘုရားသခင်ပေါ်ပြတဲ့အရာတွေကိုသူအနေနဲ့ပြန်လဲ prophet ပြုခြင်းပြန်လဲရေးသားခြင်းဖြစ်တာအတွက်ကြောင့်ဖြစ်တယ်တမတိမှာဆိုလို့ရှိရင်နောက်ဆုံးဗျာဒိတ်ကျမ်းပေါ့နော်ဗျာဒိတ်ကျမ်းဆိုရင်လည်းဗျာဒိတ်ခင်ရဲ့ဒီ vision ဖွင့်ပြခြင်းအဖြစ်မြင်ထားတဲ့အရာတွေကိုမတန်တင်တဲ့အရာ so ဒီ Greek ဟာဆိုရှိရင်ဒီ minor prophet ထဲမှာအရှိဆုံးတစ်ခုဖြစ်တယ်နောက်သူကိုတိုက်က prophet ဖြစ်တယ်လို့ priest တယောက်လည်းဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ် so ဒီသူရဲ့ chapter 14ခုတစ်ခုလုံးကိုသူရဲ့ vision 8ပေါ့နော် vision 8ခုသူမြင်တဲ့အရာတွေကိုမတန်တင်တယ်အခုကျွန်တော်ဖတ်တဲ့အခန်းကြီး4အခန်းငယ်9ဒီအဲ့ဒီကဏ္ဍတွေဟာဆိုရှင်သူ vision 9မြောက် the fifth vision ပေါ့နော် vision 9ကြိမ်မြောက်ဖြစ်တယ် so ဒီအဲ့ဒီနေရာမှာကျွန်တော်နာမည်တစ်လုံးကျွန်တော်တွေ့ရတယ်အဲ့ဒီနာမည်တစ်လုံးအဲ့ဒီနာမည်ကပါလဲဆိုတော့ဒီဂျေရုဘဗီလပေါ့နော်ဂျေရုဘဗီလဘာမလို့အဲ့ဒီလို့ဆိုတော့ဂျေရုဘဘဲလ်ပေါ့နော် so ဂျေရုဘဗီလ so ဒီဂျေရုဘဗီလကဘယ်သူလဲဘာလဲပေါ့နော်ဒီအရာနဲ့ပတ်သက်ပြီးမှဘာကြောင့်ဒီမှာပါနေရလာလဲဆိုတော့ကိုကျွန်တော်တို့အနေနဲ့ကျွန်တော်စဉ်းစားဖို့ရန်အတွက်နဲ့ app ကနေပြီးမှကျွန်တော်ခွန်အားယူဖို့ရန်အတွက်ဖိတ်ခေါ်လို့တယ် so ဒီ Jerubbaal ဆိုတာအင်္ဂလိပ်လိုပေါ့နော်ကျွန်မဖတ်တဲ့အခါမှာဒီ Jerubbaal လို့ပြောတဲ့အခါမှာအရန်ပိုဘောစင်ဒီတဲ့အခါကျနှုတ်ကနေပြီးမှ Jerubbaal လို့ပဲထွတ်သွားတဲ့ Jerubbaal လာပဲဖြစ်ဖြစ် Jerubbaal ပဲဖြစ်ဖြစ်ပေါ့နော်ပုဂ္ဂိုလ်တစ်ပါးပဲဖြစ်တယ် so ဒီသူဟာဆိုလို့ရှိရင်ဒီအီတလီလူမျိုးတွေကအားလုံးတည်တဲ့အတိုင်းဘာဘီလုံမှာကျော်အနှစ်80ခန့်တဲ့ပါရှာဘီယန်ဆာရပ်ကနေပြီးတော့မှဒီဘာဘီလုံကိုနိုင်တိုက်တဲ့အနိုင်ယူလိုက်တဲ့အခါမှာတင်လိုက်တဲ့အခါမှာဒီစစ်ကြုံတွေအားလုံးကိုလုံငင်းချမ်းသာခွင့်ပေးလိုက်တယ် so အဲ့လိုစစ်ကြုံတွေအားလုံးကိုလုံငင်းချမ်းသာခွင့်ပေးတော့မှတို့ရဲ့တိုက်ပြည်မှာပြန်လဲပြန်ခွင့်ပေါ့နော်ပေးတဲ့အခါမှာဒီIsrael လူမျိုးတွေလည်းပဲဒီအတုတ်လိုက်ဒီသူတို့ရဲ့နိုင်ငံကိုပြန်သွားကြတယ်အတုတ်လိုက်သုံးခါပေါ့နော်3ကြိမ်3ခါလောက်ပြန်သွားကြတယ်အဲ့ဒီအထဲမှာပထမတုတ်ကိုဦးဆောင်တဲ့အဖွဲ့က Jerubbaal ဦးဆောင်ခြင်းဖြစ်တယ် so သူနဲ့သူဆိုလို့ရှိရင်အယောက်9000ပေါ့နော် Jews လူမျိုးအယောက်9000လောက်ဒီဂျူဒJerusalem တော့ပေါ့နော်ဒီပြန်သွားတယ်အဲ့ဒါက930ခုလောက်ကနေပြီးတော့မှသူ့ရဲ့ဦးဆောင်ခြင်းအဖြစ်သူJerusalem တော့ပြန်သွားတယ်ဆိုတော့သူ930ခုမှာပြန်တယ်နောက်938မှာပေါ့နော်938မှာဆိုလို့ရှိရင်ဒီပါရှဘယင်ရဲ့မိန်ထုတ်ပြန်ခြင်းပေါ့နော်930ခုမှာသူတို့ပြန်ပြီးတော့မှ936ကနေစပြီးတော့မှသူရဲ့ဒီchance ဖျားကြောင်းပေါ့နော်ပြန်လဲဆောက်ခြင်း Jerusalem Temple ပြန် rebuilding Jerusalem ဖျားကြောင်းကြီးပြန်လဲတည်ဆောက်ခြင်းအမှုကိုသူစတင်ဆောင်ရွက်ခဲ့တယ်ဆိုတော့ဒီလူမျိုးဒီအီတလီလူမျိုးတွေ3ကြိမ်ပြန်သွားတဲ့အခါမှာknowledge တခုအနေနဲ့ပေါ့ပထမတုတ်က Jerubbaal ကဦးဆောင်တယ်ဒုတိယတုတ်က
Ezra ကဥဆောင်တယ်နောက်ပြီးတော့တတိယအတုပ်ကဒီနေဟမယကနေဥဆောင်ပရမအဲ့လိုပြန်သွားတယ်ဆိုတော့အဲ့လိုမျိုးဥဆောင်ပြီးပြန်သွားတဲ့အခါတိုင်းမှာဒီလူတွေရဲ့target သူတို့ရဲ့ mission ကတခုစီဖြစ်တယ် Zerubbabel ဆိုလို့ရှိရင်သူ့ရဲ့ mission က to rebuild the temple ဖြစ်တယ် Ezra ဆိုလို့ရှိရင်တော့ to rebuild the people ဖြစ်တယ်နောက်ပြီးတော့ Nehemiah ဆိုရင်တော့ to rebuild the city ဆိုတော့ဒီနေဟမယအကြောင်းကျွန်တော်ဖတ်တဲ့အခါမှာမြို့တရားတွေကိုပြန်လည်တည်ဆောက်ဖို့ရန်အတွက်လှုပ်ဆောင်တာကိုကျွန်တော်တွေ့ရမှာဖြစ်တယ်။ထိုနည်းသူစွာ Ezra ကိုကျွန်တော်ဖတ်တဲ့အခါမှာ Ezra ခန်းကြီး6ကနေနောက်ပိုင်းပေါ့နော်ကျွန်တော်ဖတ်တဲ့အခါမှာအတလူမျိုးတွေရဲ့ဝိညာဉ်ပိုင်ဆိုင်ရာပြန်လည်တည်ဆောက်ဖို့ရန်အတွက်ဆိုပြီးတော့မှ Ezra ကနေပြီးတော့မှပြုပြင်မှုမှန်တာကိုကျွန်တော်တွေ့ရတယ်။ဒါပေမဲ့ဒီ Zerubbabel ကတော့သူ့ရဲ့အဓိက mission ကဒီခုနပြောတဲ့အတိုင်းJerusalem Temple ကြီးကိုပြန်လည်တည်ဆောက်ဖို့ရအတွက်ဖြစ်တယ်ဆိုတော့သူကပထမတုပ်မှာဥဆောင်တဲ့ပုံကိုတောက်ဖြစ်တယ်နံပါတ်1ချက်ဒုတိယအနေနဲ့သူကတိုင်အဲ့လိုမျိုးပြန်လာတဲ့အခါမှာလူရိုးရိုးလူတယောက်အနေနဲ့ပြန်လာတာမဟုတ်ဘူးသူဟာဆိုလို့ရှိရင်ဒီ partial ဘရင်ကနေပြောမှာ governor Judah governor တယောက်အနေနဲ့အဲ့ဒီတာဝန်နဲ့ပြန်သွားခိုင်းတာဖြစ်တယ်ဆိုတော့ဒီ governor of Judah တယောက် Judah ဆိုပြီးတော့မှလည်းကျွန်တော်တည်နိုင်တယ်နောက်ပြီးတော့ကျွန်တော်တမန်ကျမ်းစာဓမ္မတိကျမ်းထဲမှာပေါ့နော်ရှင်မတက်ခန်းကြီးတစ်ထဲကိုကျွန်တော်ကြည့်တဲ့အခါမှာခရစ်တော်ရဲ့တားစဉ်မိဆက်ထဲမှာပေါ့နော်သူကတယောက်ပေါင်းဖြစ်တယ်ဒီ Zerubbabel ပေါ့နော် Zerubbabel လာဆိုတော့သူကဒီ Judah မျိုးအနွေပြီးတော့ဒီခရစ်တော်ရဲ့တားစဉ်မိဆက်ထဲမှာသူက B ပေါ့နော်ဘယ်လိုပြောမလဲဘူဘီတပါထိတယ်နောက်ဒီ prince ပေါ့နော်ခရစ်တော်မွေးဖွားဖူးရအတွက်သူဟာလည်းပဲဒီတားစဉ်မိဆက်ထဲမှာကျွန်တော်ကြီးထဲမှာအရေးကြီးတဲ့ပုံကိုတယောက်ဖြစ်တယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်ဆိုတော့သူကနေပြီးတော့မှဒီတိုက်ပြည်ကိုပြန်လာတယ် Israel Jerusalem မှာပြန်လာတယ်ပြန်လာတဲ့အခါမှာကဲဒါသူတို့ရဲ့ homeland ပဲသူတို့အင်ကိုသူတို့မိကိုပြန်လာတာပဲဒါမဲ့အဲ့မှာပြည်သူပြည်သားတွေကမကြိုဆိုဘူးဆိုတာကိုကျွန်တော်တွေ့ရတယ်နံပါတ်1ချက်ပေါ့နော်ဒီအခန်းငယ်အခန်းကြီးလေးအခန်းငယ်9မှာကျွန်တော်ပါစကလုံးပြရတယ်ဆိုတော့အိုးတောင်ကြီးတင်းဒီအဘေတုတ်နီဂျေရုဘလရှိမှညီတော့အရဖြစ်ရလိမ့်မယ်တဲ့အိုးတောင်ကြီးဆိုတဲ့အရာကဘာလို့ဆိုလိုတာလဲဆိုတော့အဲ့ဒီဂျေရုဘဘဲလ်ရဲ့ခက်မှာသူတွေ့ကြုံရတဲ့အခက်ရင်ဆိုင်ရတဲ့အရာအလုံးတို့ကိုဒီတလုံးနဲ့ပေါ့နော်တင်စားပေါ်မှာပေါ်ပြထားတာဖြစ်တယ်ဆိုအဲ့ဒီတောင်ကြီးနံပါတ်1ချက်တစ်ခုပါလဲဆိုရှင်တို့ပြန်လာတဲ့အခါမှာအဲ့ဒီရေကမီကကြံခဲ့တဲ့လူတွေကနေပြီးတော့မှပေါ့နော်သူတို့ကို welcome မဖြစ်ဘူးအကြောင်းကပါလဲဆိုတော့သူတို့ဒီဘာဘလုန်မှာကျုံခါတဲ့ခါမှာဘသူတွေကိုခေါ်သွားလဲဆိုတော့ကျွန်တော်ဒီအန်မှာလဲဒန်နီလာတမချန်ဆာလီလာချင်မှာလဲကျွန်တော်အနည်းငယ်ကျွန်တော်ကြားနာပြီးသွားပြီเนาะဆရာပီတာနေလဲပဲအနည်းငယ်ပေါ်ပြတော့ပြီးသားဖြစ်တယ်ဆိုဒီဘာဘလုန်တွေကနေပြီးတော့မှအတရလူမျိုးတွေကိုဂျွန်နီနဲ့ခေါ်သွားတဲ့အခါမှာမျိုးနွေတွေကိုပဲ larger family တွေကိုခေါ်သွားတယ်နောက်ပြီးတော့ဒုတိယအချင်းနေနဲ့တကယ်တတိတွေပညာရှိတဲ့လူတွေကိုပဲဒီဂျွန်နီနဲ့ခေါ်သွားတာဖြစ်တယ်ဘာလို့လဲဆိုတော့သူတို့ကိုပညာကောင်းပြန်တင်ပြီးတော့မှ brainstorm လုပ်ပြီးတော့မှပြန်အသုံးချလို့ရအောင်ဆိုတဲ့ရည်ရွယ်ချက်နဲ့သူတို့ခေါ်သွားခြင်းခံရတာဖြစ်တယ်။ထိုနည်းသူစွာဒီဂျေဘရိုဘီဘရဲ့အဖေပေါ့နော်။ဟာလည်းပဲအဲ့ဒီမှာခေါ်သွားခြင်းခံတဲ့ပုံကိုတယောက်ဖြစ်တယ်။ဆိုဒါမဲ့ကြံခဲ့တဲ့လူတွေကဘယ်သူတွေလဲဆိုတော့အသုံးမရတဲ့လူတွေပေါ့နော်။စင်းရီသားတွေပညာမရှိတဲ့လူတွေပြီးတဲ့အခါမှာဒီမကြမ်းမမာတဲ့လူတွေပေါ့နော်။ဆိုတဲ့လူတွေကပဲသူတို့အိမ်မှာစောင့်ခိုင်းတဲ့အိမ်စောင့်ဆိုရလုပ်တယ်။ဆိုတော့ဒီတချီတွေနောက်ပြီးတော့ပညာရှိတဲ့လူတွေအကုန်လုံးကျွတ်သွားတဲ့အခါမှာသူတို့ရဲ့လယ်မီတွေကိုလည်းခြံခဲ့ရတယ်ခြံခဲ့တော့သူတို့မရှိတဲ့အခါမှာအဲ့ဒီအိမ်မှာနေခဲ့တဲ့လူတွေကနေပြီးတော့မှခြံခဲ့တဲ့လူတွေကနေပြီးတော့မှသူတို့မီတွေသူတို့ရဲ့ဥစ္စာပိုင်ဆိုင်မှုတွေကိုသူတို့ကဒီ
တုံးနေကြတယ်ပေါ့နော်ဒါပေမဲ့အခုချိန်မှာပိုင်စင်တွေကပြန်လာပြီဆိုတော့သူတို့အနေနဲ့ပြန်လဲအပေးရမှာဖြစ်တယ်ဆိုတဲ့အခါကျတော့ဒီပြန်လဲပြီးတော့မှသူတို့ဒီဘာဘလုံပြည်ကနေပြီးတော့မှဂျူဒာပြည်တို့ပြန်လာတဲ့အခါမှာနေခန်ရီခန်မီခန်မှာနေခဲ့တဲ့လူတွေကနေပြီးတော့မှသူတို့တိတ်ပြီးတော့မကြူဆိုဘူးပေါ့နော်မကြူဆိုဘူးဘာလို့လဲဆိုတော့သူတို့ကပြန်ပေးရတော့ပဲသူတို့တုံးထားတဲ့နေမီတွေလေတွေအိမ်တွေကိုပြန်ပေးရမယ်ဖြစ်တဲ့အခါကျတော့အမှအခက်အခဲတခုရှိတယ်နောက်ပြီးတဲ့အခါမှာကျွန်တော်ဒီပြားကြောင်းပြန်လဲဒီဆောက်ချင်းအမှုကိုကျွန်တော်ကြည့်တဲ့အခါမှာဂျီခရီမာတမ်ကအဲဇရာခန်ဂျီတစ်ကနေပရမ6ထဲမှာလဲကျွန်တော်တွေ့ရတဲ့ပြန်ဒီ temple ပြန်လဲဒီဆောက်ချင်းနဲ့ပတ်သက်ပြီးတော့မှလေအဲ့မှာနောက်ထပ်ပါတွေ့ရလဲဆိုတော့အဲဇရာခန်ဂျီလေးအခန်းရဲ့ဒီထဲမှာသူတို့အနေနဲ့ဒီပြားကြောင်းကိုပြန်လဲတိဆောက်ဖို့ရန်အတွက်စလုပ်တဲ့အခါမှာဒီသူတို့ရဲ့ရန်သူတွေလို့ပြောထားတယ်မြောက်ပိုင်းကရန်သူတွေပေါ့နော်အများပြမြောက်ပိုင်းကရန်သူဆိုရှင်စမာရီယာတွေဖြစ်တတ်တယ်ဆိုတော့ဒီလူတွေကနေပြီးတော့မှငါတို့လည်းဒီပြန်လဲတိဆောက်ခြင်းအမှုမှာပေါ့နော်ပါဝင်ပြစီဆိုပြီးပြောလိုက်တယ်ဒါမဲ့သူတို့ကဘာပြောလဲဆိုတော့မဟုတ်ဘူးငါတို့ရဲ့ဖျားเจ้าကိုငါတို့ကမဲဆောက်မယ်နင်တို့ကိုကြီးဆောင်မလို့ဆိုပြီးတော့မှညင်းတယ်နောက်ပြီးတော့အဲ့ဒီလူတွေကအဲ့လိုမျိုးဒီလိုမျိုးပါဝင်အမကသူတို့ကဒီ project မှာပေါ့နော်တိဆောက်ခြင်းတဲ့ဖြစ်စီခြင်းတဲ့သဘောတရားပူပါဝင်တာကိုကျွန်တော်တွေ့ရတယ်အဲ့လိုမျိုးဖြစ်တဲ့အခါမှာဒီတိဆောက်ခြင်းအမှုကိုနောက်ရှိတယ်ဆိုတာကိုအဲဇရာခန်ဂျီလေးအခန်းငယ်လေးမှာကျွန်တော်တွေ့ရတယ်နောက်ပြီးတဲ့အခါမှာဒီအဲ့လိုမျိုးနောက်ရှိတီတာမကပေါ့နော်ဒီတယဝင်ရှိနေငါပြီးတော့မှတော်ဝင်တယဝင်ရှိနေငါပြီးတော့မှအဲ့ဒီတိဆောက်ခြင်းအမှုကိုရက်စဲဖို့ရန်အတွက်ပေါ့နော်ရက်ဖို့ရန်အတွက်သူတို့ကလုပ်နေတယ်ဆိုတာကိုကျွန်တော်တွေ့ရတယ်နောက်ပြီးတဲ့အခါမှာဒီအခန်းငယ်ရှေ့မှာဆိုလို့ရှိရင်ဒီ Cyrus partial version ပေါ့နော် Cyrus မဟုတ်တော့ဘူးဒီ Sexas ပြီးတော့ at Sexas တွေလက်ထက်မှာလည်းပဲတောက်လျှောက်ဒီဒီအဲ့ဒီခုနရန်တူတာမကပေါ့နော်ဒီရိုဆလင်ဘေးနားမှာရှိတဲ့မြို့တွေမြို့မှာရှိတဲ့ရွာလူကြီးတွေရုပ်ပြောမှာတခုကစကားနဲ့ဥဆောင်တဲ့လူတွေပူပေါင်းပြီးတော့မှမြို့အသီးသီးမှာရှိတဲ့ဥဆောင်တဲ့လူတွေအပူအသီးသီးပူပေါင်းပြီးတော့မှသူတို့ကိုဒီ project ပေါ့နော်ရက်တက်နိုင်ဖို့ရန်အတွက်အမျိုးရှာပြီးတော့မှရှာလို့မရတဲ့အနောက်ဆုံးမှာဒီဘယင်စီမှာလိန်ညာချင်းအဖြစ်ပေါ့နော်ဘယင်စီလာကအဲ့ဒီ partial ဘယင်ပေါ့နော်Sexas and Antecessors တွေစီမှာပစ်တင်တဲ့အမစာရီပေါ့နော်ပစ်တင်တဲ့စီရင်ခံစာရီကိုတို့တင်တယ်ဆိုအဲ့ဒီလူမျိုးနဲ့နောက်ဆက်ချင်းတို့အတွက်သူတို့ကအမှန်တရားတွေလုပ်တယ်သူတို့ကပြန်လဲတီထောက်ချက်အမှုကိုသူတို့ဘာတာနဲ့သူတို့လုပ်တာဖြစ်တော့လေပဝန်းကျင်ကနေပြီးတော့မှဖိအားအမျိုးပေးတယ်ရန်သူတွေကနေလည်းပဲသူတို့ကိုနှောက်ရှက်တယ်ဒီပဝန်းကျင်မှာရှိတဲ့ရွာတွေကလည်းသူတို့ကိုနှောက်ရှက်တယ်ပြီးတဲ့အခါမှာရွာသားတွေကိုနိုင်မှာလည်းပဲစီလုံးညီညွတ်မှုကနေပါတယ်နောက်ပြီးတဲ့အခါမှာအချင်းလဲရံပြုတ်မှုတွေရှိတယ်ရံမှုတွေလို့ရှိကြရဲဆိုတဲ့အရာကိုကျွန်တော်ဒီအဇရာထဲမှာတွေ့ရှိရတယ်ဒါတွေအားလုံးဟာဒီဂျေရူဘဘဲလ်တွေ့ဆုံနေရတဲ့တောင်ကြီးတွေဖြစ်တယ်ဒါတွေဒီအမှုတွေအားလုံးကိုစစ်လက်နဲ့အားဖြင့်မူချီအားဖြင့်လုပ်လို့ရလားမရဘူးပါဝါအားဖြင့်လုပ်လို့ရမရဘူးဘာအားဖြင့်လုပ်လို့ရမလဲဆိုတော့ဘုရားသခင်ကငါရဲ့ဝိညာဉ်အားဖြင့်ပဲဒီအရာတွေအားလုံးကိုကြော်ပြတ်သွားလို့ရမှာဖြစ်တယ်ဆိုပြီးတော့မှဖော်ပြရခြင်းဖြစ်တယ်ဆိုအဲ့လိုမျိုးနောက်ရှက်တာကဘယ်လောက်ကြာလဲဆိုတော့ဒီဂျေရိုမဘဲလ်ပြန်လာတာက938เนาะပြီးတဲ့အခါမှာသူက936မှာ Temple Foundation ကိုပြန်ချတယ်နောက်ပြီးတော့အဲ့မှာခုနပြောတဲ့တောင်ကြီးတွေအမှုကိစ္စတွေပြည်တင်စီကျွန်တော်အားလုံးတောင်း steadily နှစ်လုံးဒီဖျားကြောင်းပြန်လဲတိဆောက်ချင်းအကိစ္စရပ်နာခဲ့တယ်နောက်ဆုံးမှ920မှာဆိုရှင်ပြန်လဲပြီးတော့မှဒီအတိဆောက်ချင်းကိုဆက်လုပ်ပြီးတော့မှ915 916ကျောင်းမှာဒီဖြန်းကျောင်းတိဆောက်မှုကိုပြီးသွားတာဖြစ်တယ်ဆိုဘယ်လောက်ပဲအခက်ခဲတွေရှိတယ်အဲ့ဒီ
နောက်ဆက်ချင်းတွေဒီစုံစမ်းချင်းတွေပြစ်တင်ချင်းတွေတရားစွဲချင်းတွေအများကြီးရှိတော်လည်းပဲဒါပြီးအားကိုစစ်အားဖြင့်တော်လည်းကောင်းစစ်မှုအားဖြင့်တော်လည်းကောင်းမိုးချအားဖြင့်တော်လည်းကောင်းပေါ့နော်တကူအားဖြင့်မဟုတ်ပဲနဲ့ဇာတခင်ရဲ့ဝိညာဉ်ဇာတခင်ရဲ့တကူတော်အားဖြင့်တာလင်နောက်ဆုံးမှာကြော်လွှားနိုင်ခဲ့တယ်ပြီးဆုံးနိုင်ခဲ့တယ်ဆိုတာကိုကျွန်တော်တွေ့ရှိရပါတယ်ထိုနည်းသူဆိုကျွန်တော်အတီးတီးရဲ့အသက်တာကိုလည်းပြန်လဲဆင်ခြင်လို့တွေ့ဖို့ရှိပါတယ်ကျွန်တော်ရဲ့လှုပ်ဆောင်ခြင်းတစ်ခုစီတိုင်းမှာပေါ့နော်ကျွန်တော်အမှုကိစ္စတစ်ခုစီတိုင်းမှာဘာအဖြစ်လှုပ်ဆောင်ဖို့ရန်အတွက်ကြိုးစားတယ်လေအမှုတစ်ခုတိုင်းကိုကျွန်တော်ကမူချီအဖြစ်လှုပ်ဆောင်ဖို့ရန်အတွက်ကြိုးစားသလားနို့မရင်ကျွန်တော်ကဘာအဖြစ်လှုပ်ဆောင်ဖို့ရန်အတွက်ကျွန်တော်ကြိုးစားသလားဘာအဖြစ်ကျွန်တော်အနေနဲ့လှုပ်ဆောင်နေတယ်လေဆိုတာကိုပြန်လဲဆင်ခြင်လို့တွေ့ဖို့ဖြစ်ပါတယ် so ဒီဘူချီအဖြစ်ပေါ့နော်အခုကျွန်တော်အားလုံးတည်တဲ့အတိုင်းဗမာပြည်မှာဆိုလို့ရှိရင်နိုင်ငံတော်တည်ငြိမ်အချမ်းဖူးရန်အတွက်စစ်အစိုးရကနေပြီးတော့မှဘူချီအားဖြင့်ဘူချီကိုအားကိုပြီးတော့မှစစ်လက်နက်ကိုအားကိုပြီးတော့မှသူတို့ကနေဒီတိုက်ပြည်ကိုအုပ်ချုပ်ဖို့ရန်အတွက်ကြိုးစားခဲ့တယ်ဒီပေါ်များစွာသူတို့အနေနဲ့လှုပ်လာခဲ့တယ်ဒါမဲ့ဒီဟာအားဖြင့်အမှုကိစ္စပြီးသွားတယ်အမှုကိစ္စလုံးဝပြီးနိုင်ဘူးငြိမ်းချမ်းခြင်းလည်းဖြစ်နိုင်ဘူးကဘာတူကဘာဒီဗမာပြည်ဗမာသားတွေလည်းပဲငြိမ်းချမ်းခြင်းကြွေဝတ်ဒီဂျာမာချင်းနော်နမရရှိနိုင်ဘူးဆိုဒီဘူချီအားဖြင့်ကလုံးဝမဖြစ်နိုင်တဲ့အကြောင်းကိုကျွန်တော်ရဲ့အသက်တာအားဖြင့်တွေ့ရှိပြီးသားဖြစ်တယ်ကျွန်တော်ဒီအမေရိကမှာလည်းပဲအားလုံးတည်ပြီးသားအများအပြားတည်ပြီးသားတခုဖြစ်တဲ့ဒီလွန်ခဲ့တဲ့တလမှာဆိုလို့ရှိရင်ကျမတို့ပမာလူမျိုးထဲကတယောက်ကပေါ့နော်သူ့ရဲ့ပြဿနာကိုဘူချီအားဖြင့်နော်လက်နဲ့အားဖြင့်အမှုစီရင်လိုက်တယ်လက်နဲ့အားဖြင့်ဖြည့်ရှင်းလိုက်တဲ့အခါမှာသူအားဖြင့်သူတပါကိုအသက်ဆုံးချင်းဖြစ်စီတဲ့အပြင်သူကိုယ်တိုင်လည်းအသက်ဆုံးသွားတယ်ဆိုတော့ကျွန်တော်အရေးတစ်ခုခုအမှုတစ်ခုခုတော့ဘောလုံးမရင်လေကျွန်တော်ရဲ့ဒီစုံစမ်းခြင်းပေါ့နော်ခံစားနေရတဲ့စုံစမ်းနှောက်ဆက်ခြင်းဒီအားလုံးကိုကျွန်တော်ဒီဘူချီဖြစ်တဲ့လက်နဲ့အားဖြင့်ကျွန်တော်ဖြည့်စင်ခြင်းဟာအမှုကိစ္စမပြီးနိုင်ဘူးဆိုတာကိုရဲ့ပတ်ဝန်းကျင်မှာဖြစ်နေတဲ့အသက်တာဖြစ်ပြအများအပြင်ကျွန်တော်သိရှိပြီးသားဖြစ်တဲ့သူနည်းသူဆိုကျွန်တော်ကအာနာတကူအားဖြင့်လည်းမဟုတ်ဘူးအာနာတကူအားဖြင့်လည်းမဟုတ်ဘူးဒီအာနာတကူလို့ကျွန်တော်ပြောတဲ့အခါမှာအခုဒီကျွန်တော်ဒီအမေရိကန်နိုင်ငံမှာဆိုလို့ရှိရင် president တွေသူတို့တယောက်နဲ့တယောက်ပြိုင်ကြတယ်ဒီ president တွေကသူတို့မှာတကယ်ပိုက်ဆံမရှိလို့ဟုတ်တလားဆိုရင် president ကိုပြိုင်တဲ့လူတိုင်းကတကယ် millionaire billionaire တွေဖြစ်တယ်သူတို့အတွက်ကပါငွေဆိုတာကမလူလာရလောက်အောင်ပေါ့နော်သူတို့မှာရှိကြတယ်အဲ့ဆိုရင်သူတို့ကဘာလူချင်းတာလဲသူတို့လူချင်းတာကဘာလဲဆို power ဖြစ်တယ်ပါဝါရှိမယ်ပါဝါဖြစ်သူတို့အခွင့်အရေးတွေเนาะသူတို့အမိန်ပေးလို့ရတယ်သူတို့လုပ်ချင်တာလုပ်လို့ရတယ်အဲ့ဒါပေါ့เนาะသူတို့ကပါဝါကိုရဖို့ရန်အတွက်ကြိုးစားကြတယ်ဆိုဒီပါဝါအားဖြင့်ဒီတိုက်ပြည်ကိုအုပ်ချုပ်လာတဲ့အခါမှာဥဆောင်လာတဲ့အခါမှာမဖြစ်တဲ့ကိစ္စတွေအများကြီးဖြစ်လာတယ်ဆိုတာကိုလည်းကျွန်တော်တွေ့ရတယ်ကဲဟုတ်ပြီကျွန်တော်တိုက်ပြီးအုပ်ချုပ်တဲ့လူတွေကိုမပြောရအောင်ကျွန်တော်အိမ်ထောင်အတီးတီးမှလည်းပဲကျွန်တော်မိသားစုကိုဥဆောင်တဲ့အခါမှာပါဝါအဖြစ်ဥဆောင်ခြင်းအများကြီးပါဝါအဖြစ်ကျွန်တော်ရန်ဖန်ရန်ခါပေါ့နော်မြောက်များစွာတော့အချိန်မှာကျွန်တော်ပါဝါအဖြစ်အမှုတွေကိုဆောင်ရွက်တာကိုကျွန်တော်တွေ့ရတယ်ဥပမာတော့ဘယ်သူမှမလုပ်ဘူးလို့တော့ထင်တာပဲပေါ့နော်ဒီဥပမာငါကအဖေနော်ငါဖခင်ငါစကားကိုနားထောင်ရမယ်ကိုသားသမီးကိုစူဆုံးမတဲ့အခါမှာပေါ့နော်နောက်အမိခင်တွေဆိုလဲငါအမိခင်ပဲငါစကားကိုနားထောင်ရမယ်နင်တို့ကကလေးတွေပဲငါတို့ပြုတ်တယ်လို့လို့အဲ့ဒါနော်ဘာဝအဖြစ်အုပ်ချုပ်တာဖြစ်တယ်ဘာဝအဖြစ်အမှုတွေကိုဆောင်ရွက်တာဖြစ်တယ်ဆိုအဲ့လိုမျိုးအဖြစ်ကျွန်တော်ကိုယ့်ရဲ့သားသမီးတွေကိုကိုယ့်ရဲ့မိသားစုတွေကိုကျွန်တော်ဦးဆောင်တဲ့အခါမှာအမှုကိစ္စပြီးနိုင်လားပူပရောမှာတင်ကျလာကိုကျွန်တော်တွေ့ရတယ်ကလေးတွေကလည်းပူပြီးတော့စကားနာမထောင်ဘူးเนาะကိုမိမကလည်းပူပရောမှာစကားနာမထောင်ဘူးအခါလာတက်တယ်အခါပူပရောအခါလာတယ်သူနီးသူဆိုကိုမျိုးသားလည်းပဲကွာငါမိမစကားကိုနားထောင်ရမယ်เนาะအဲ့လိုမျိုးပါဝါကျွန်တော်ဆက်ဆံလာလဲဆိုရှင်ဘယ်တော့မှအမှုကိစ္စကငြိမ်းချမ်းသွားမှာမဟုတ်ဘူးဆိုတာကိုကျွန်တော်အင်ထောက်တီးတီးမှာတက်တီတွေရှိနေပါတယ်တက်တီတွေကျွန်တော်များရှိပါတယ်ဆို
အဲ့လိုဆိုလို့ရှိရင်ကျွန်တော်အနေနဲ့ဘာအားဖြင့်ကျွန်တော်အမှုတွေကိုဆောင်ရွက်ရမလဲဆိုတော့ဒီ decree မှာဖော်ပြတာတိုင်းတကူအားဖြင့်တော့ကောပါဝါအားဖြင့်တော့အမှုကပြီးတော့မှာမဟုတ်ဘူးငါရဲ့ဝိညာဉ်အားဖြင့်ပဲဆောင်ရွက်ဒီအမှုတွေအားလုံးကိုဒီတောင်တွေအားလုံးကိုကြော်လွှားနိုင်မှာဖြစ်တယ်ဆိုတော့ကိုစံစာထဲမှာကောင်းကောင်းဖော်ပြထားတယ်အဲ့လိုဆိုလို့ရှိရင်ဘုရားသခင်ရဲ့ဝိညာဉ်တော်ဘုရားသခင်ရဲ့တကောတော်ဆိုတဲ့အရာကိုကျွန်တော်အနေနဲ့ကျွန်တော်ရဲ့အသက်တာမှာအဲ့ဒီတကောတော်ကိုရရှိဖို့ရအတွက်အရာလိုအပ်တာဖြစ်တယ်အဲ့ဒီတကူတော်ကပါလဲဆိုတာကိုလည်းပဲကျွန်တော်အနေနဲ့နားလဲနားလဲတဘောပေါက်တဲ့အရာကိုပြန်လဲပြီးတော့မှအနေစင်ပေါ့နော်အတိဖြစ်ဖို့ပေါ့နော်အတိတဖန်ပြန်လဲဖြစ်ဖို့ရတဲ့အရေးကြီးပါတယ်တခါတော့ကနပိုလီယန်ကနေပြီးတော့မှသူဘာပေါ်ပြသူ့ရဲ့သူဘာပေါ်ပြထားလဲဆိုတော့သူ့ရဲ့အဆူမျိုးတွေထဲမှာနာမည်ကြီးတဲ့အဆူတစ်ခုကပါလဲဆိုတော့ငါကတဲ့လောကမှာရှိနေတဲ့တကူးကြီးတဲ့လူတွေပေါ့နော်တကူးကြီးတဲ့လူတွေကိုငါအများကြီးတည်တယ်တဲ့တကူးကြီးတဲ့လူဆိုတဲ့အခါမှာဒီလူအားဖြင့်ပေါ့နော်တကူးပါဝါကြီးတဲ့လူဟိုမှာသူကိုတိုင်းနပိုလီယန်စစ်ဘူးကြီးပြီးတဲ့အခါမှာ Alexander the Great တို့နောက်ပြီးတော့ Caesar ဆို Charlemagne ဆိုတဲ့ပုဂ္ဂိုလ်တွေပေါ့နော်တကယ် the great man I know many men ပေါ့နော် a great manအများကြီးကဘာပေါ်မှာကျွန်တော်သိတယ်တဲ့တိုးတော်လေးပဲအဲ့ဒီ the great man တွေထဲမှာတပါးဖြစ်တဲ့ခရစ်တော်ယေရှုဆိုတဲ့ပုဂ္ဂိုလ်နဲ့နိုင်ရှင်ကြည့်တဲ့အခါမှာဒီလူတွေဟာဒီဘာမှမဟုတ်ဘူးပေါ့နော်ဘာလို့လဲဆိုတော့ဒီ great man လို့ခုနတင်စားခါတဲ့လူတွေကသူတို့ရဲ့နိုင်ငံကိုဘယ်လိုများဖြစ်တည်ထောင်ခဲ့တယ်လဲဆိုတော့ upon force upon army upon arm ပေါ့နော်ဒီ Alexander the Great အကာစာနပိုလီယန်ဒေါ်လကောနော်ဒီစီဆာရီကာစာပေါ့နော်သူတို့ရဲ့နိုင်ငံကိုတည်ဆောက်တဲ့အခါမှာစစ်လက်နဲ့အင်အားဖြင့်ပဲဒီအာနာပေါ့နော်တည်တံ့ခိုင်မြဲဖို့ရန်အတွက်သူတည်ဆောက်ခဲ့တယ်တဲ့တိုးတော်လည်းပဲခရစ်တော်ဆိုတဲ့ပုဂ္ဂိုလ်ကတော့သူ့ရဲ့နိုင်ငံတော်ကိုချစ်ချင်းမေတ္တာအားဖြင့်တည်ဆောက်ခဲ့တယ်အဲ့ဒါကြောင့်အခုချိန်မှာဒီခရစ်တော်အားဖြင့်ခရစ်တော်ရဲ့နာမအားဖြင့်ပြန်လဲပြီးတော့မှအသက်ပေးခြင်းနဲ့အသက်ပေးရတဲ့မတူရပဲပေါ့နော်တောင်းနဲ့ချီပြီးတော့မှများစွာသူ့အတွက်ပေါ့နော်million of people ပေါ့နော်သူဟာ million of people ဟာရာဆိုလို့ရှိရင်သူအားဖြင့်အသက်ရှင်နေတဲ့သူအားဖြင့်အသက်စတည်ရတဲ့မတူရတောင်းမှပေးရတယ်ဆိုတာကိုကျွန်တော်တွေ့ရတယ်တဲ့ပြောချင်တာကနပိုလီယန်ရဲ့ပြောကြားချက်အရဒီခရစ်တော်ကဒီသူ့ရဲ့နိုင်ငံတော်ကိုချစ်ချင်းမေတ္တာအားဖြင့်သူတည်ဆောက်ခဲ့တယ်အဲ့ဒီတည်ဆောက်ခဲ့တဲ့အရာကတည်မြဲပြီးတော့မှသူတို့ဒီစစ်လက်နဲ့အားဖြင့်တည်ဆောက်ခဲ့တဲ့အရာကကြဆုံးသွားတာဖြစ်တယ်ဆိုပြီးတော့မှနောက်ဆုံးမှာသူရဲ့ဝန်ခံချက်နောက်သူရဲ့popular quotation တစ်ခုပေါ့နော် quote တစ်ခုဖြစ်ပါတယ်ဆိုကျွန်တော်ရဲ့အသက်တာတည်တည်မှာအဲ့ဒီခရစ်တော်ကိုရရှိတဲ့ပုဂ္ဂိုလ်တွေရဲ့အသက်တာမှာလည်းပဲသူပေးတော်ချစ်ချင်းမေတ္တာတွေကိုကျွန်တော်အထဲမှာလည်းပဲပေါက်ပွားနိုင်မှာဖြစ်တယ်အထဲကနေပြီးတော့မှရှင်တန်လာနိုင်မှာဖြစ်တယ်အဲ့လိုမျိုးရှင်တန်လာနိုင်တဲ့အခါမှာကလည်းဒီဘုရားသခင်ရဲ့ဝိညာဉ်အားဖြင့်ဘုရားသခင်ရဲ့တကူတော်အားဖြင့်ကိုယ့်ရဲ့အခက်အခဲအသီးသီးတွေကိုဒီတောင်းတွေကိုကြော်ပြတ်လို့ရမှာဖြစ်တယ်ဒီတောင်းတွေအားလုံးကိုကျွန်တော်အနေနဲ့ဒီရင်ဆိုင်ကြော်လွှားပြီးတော့မှဝတ်မြောက်စွာနဲ့ကျွန်တော်နောက်ဆုံးမှာဒီအမှုကိစ္စတွေကိုပြင်မြောက်သွားမှာဖြစ်ပါတယ်လို့ကျွန်တော်ရဲ့အသက်တာအတီးတီးကိုပြန်လဲဆင်ခြင်တယ်လို့တွန်းတဲ့အခါမှာနေတိုင်းမှာကြုံနေရတဲ့အရာတွေပေါ့နော်မနေ့ထားတဲ့အခါမှာလည်းပဲကျွန်တော်ကိုတဏီကုံလောက်ရမယ့်အရာတွေအားလုံးကိုပြင်ဆင်တဲ့အခါမှာလည်းပဲကျွန်တော်ကဘာအားဖြင့်အစာပြုတ်တယ်လဲတကူအားဖြင့်ပါဝါအားဖြင့်ကျွန်တော်အစာပြုတ်တယ်လားနှုတ်မရှင်ဖျားတကယ်ဝိညာဉ်အားဖြင့်ကျွန်တော်အစာပြုတ်တယ်လားအမြဲတမ်းစုတောင်းစက်ကချင်းအားဖြင့်ကျွန်တော်လှုပ်ဆောင်တဲ့အခါမှာဒီဖျားတကယ်ရဲ့တကူတော်ကျွန်တော်အထဲမှာရှိတဲ့အရာကဆက်လက်ပြီးတော့မှရှင်တန်းပြီးတော့မှမိမိရဲ့လုပ်ငန်းအတီးတီးကိုလည်းပဲကောင်းမွန်စွာနဲ့ကြော်လွှားသွားနိုင်မှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်ပြန်လဲပြီးစင်ချင်းဘုရားကရဲ့နှုတ်ကပတ်တော်ပေါင်းမှာပြန်လဲပြီးတော့မှစင်ချင်းနှလုံးသွင်းရအောင်
ကျွန်ုပ်ရဲ့တောင်တွေကတယောက်နဲ့တယောက်တူမှာမဟုတ်ဘူးကျွန်ုပ်ရဲ့တောင်တွေကတချို့တော်လူတွေအတွက်စိတ်ဖြစ်စီမှုတော်လကောင်းစိတ်တချင်းတော်လကောင်းဒီဘယ်လိုပြောမလဲဒီရင်ဆိုင်ရတဲ့ပေါ့နော်အရာတွေကတယောက်နဲ့တယောက်မတူဘူးတုတ်တော်လည်းပဲဒီတောင်တွေအားလုံးကိုကြော်လွှားနိုင်အောင်ခုတ်အားပေါ့နော်ရှိတဲ့ခုတ်အားပြီးတဲ့သူတယောက်ရှိတယ်ဆိုတာကိုနားလဲတပေါ်ပေါက်ဖို့ရန်အတွက်လိုအပ်ပါတယ်ကျွန်ုပ်လှုပ်ဆောင်နေတဲ့အရာတိုက်ကဘာအတွက်လှုပ်ဆောင်နေတယ်လဲဘယ်သူအတွက်လှုပ်ဆောင်နေတယ်လဲဆိုတဲ့အရာကိုလည်းပဲကျွန်ုပ်ရင်ဆိုင်ရတဲ့အရာတွေကိုကြုံတွေ့တဲ့အခါမှာလည်းအဲ့ဒါကိုလည်းပဲတတိယဖို့စင်ချင်နှလုံးသွင်းဖို့လိုအပ်ပါတယ်မနေ့တနေ့ကကျွန်မကြည့်လိုက်တဲ့ motivation video တကူပါလဲဆိုရှင်အဲ့ဒါကအရန်ကိုအားပေးတဲ့ minute 3 minute 4 minute လောက်ပဲဖြစ်တယ်အဲ့ဒါကပါလဲဆိုတော့အဲ့ဒီကလေးမကသူဝဝလေးဖြစ်တယ်ဝဝတော်တော်လေးဖြစ်တော့ဆိုသူ့ရဲ့ကြောင်ခန်းထဲမှာကြောင်ခန်းထဲမှာလူတွေကသူ့ကိုဒီfatigue ပေါ့နော်သူကိုအဲ့လိုပဲfatigue ဆိုပြီးသူကိုတချင်လုံးခေါ်တဲ့ခါကျသူအရန်စိတ်အောင်နေခဲ့တယ်နောက်ပြီးသူရဲ့ဝတ်စားစီမှုအားလုံးကိုလည်းပဲတကယ်ပုံမှန်မကြဘူးဆိုတော့သူတငယ်ချင်းတွေရဲ့ဝေဖန်မှုကိုသူခံစားခဲ့ရတယ်အဲ့လိုမျိုးဖြစ်တဲ့အခါမှာသူတရက်မှမပြောဘူးဆိုတော့သူဆမ်မာကြောင်းပိတ်တဲ့အခါမှာပေါ့နော်ဆမ်မာတစ်ခုလုံးမှာသူက diet လုပ်ပြီးတော့မှသူပိန်အောင်လုပ်ခဲ့တယ်ပြီးတော့ exercise တွေလုပ်တယ်ဒီတဲ့အခါမှာသူ့ရဲ့သွားတွေလဲလူတွေကနင်သွားမလားဘူးဆိုတဲ့အခါကျဒီသူသွားတွေကိုပေါ့နော် bridge လေးတွေနဲ့တက်ပြီးတော့မှလှပပလေးဖြစ်အောင်ပေါ့နော်အဲ့ဒါတွေနဲ့ပြင်ဆင်ပြီးတော့မှဒီ summer break ပြီးတဲ့အခါမှာသူက fit သူ့ရဲ့ခန္ဓာကိုယ်တစ်ခုလုံးက fit ဖြစ်လာတယ်နောက်ပြီးတော့သွားလဲအသစ်ကလေးပြီးတော့ backpack ကလည်းအသစ်ကလေးဆိုတော့သူတဲ့ဟာလူတွေကတော့ကြိုက်တော့မှာပဲအရင်တစ်ခါနဲ့လို့အရင်မိနစ်တုန်းနဲ့နိုင်ကြည့်ပေါ့နော်တခြားစီ differently totally different ပေါ့နော်ဆိုပြီးသူကဂုံရုံဝင်စွာနဲ့သူကြောင်းပြန်လာတယ်ကြောင်းပြန်လာတဲ့ခါကျတော့လူတွေကဟာသူမျိုးလက်တဲ့တိုက်လူတွေကသူ့ကိုမကြူဆိုပေါ့နော်လူတွေကနင်းမင်းတို့ကဝါတယ်မလားတဲ့ဒီနေ့တော့အရင်ပိန်လာပဲတဲ့ very skinny ပေါ့နော်ဆိုတော့ပြန်ပြီးနောက်ကျတဲ့ skinny girl ဆိုပြီးတော့ဟဲ့ဒီတော်တွေကလည်းဘာဖြစ်လဲမသိဘူးနော်Bristley နဲ့ဒီ silver ဘာလဲ silver teeth ပေါ့နော်ဆိုပြီးတော့မှတန်ကျူးတွေနဲ့တတ်ထားတဲ့သွားတွေဆိုပြီးတော့နောက်ကျတဲ့ကြီးစဲကြတယ်ပြီးတဲ့အခါကျတော့နေမေပကလည်းပါပြီလေမနစ်တော့ကလုံခဲ့တဲ့နှစ်သူကMinecraft backpack တုံးတာဟုတ်ဒီ Minecraft ကတော့ခက်အောင်နေပြီဒါလုံခဲ့တဲ့နှစ်လောက်ကကလေးတွေကစားတဲ့ဥစ္စာပဲနေကုတတိအဲ့ဒါပဲဒီ backpack ပဲလုံနေတီးလားဆိုပြီးတော့မှသူလူတွေကပြန်ပြီး criticize လုပ်တယ်ပေါ့နော်ဆိုတော့သူလုံးဝမပြောဘဲနဲ့ဒီအဲ့ဒီအတန်းတဲ့ကနေပြီးတော့ထွက်သွားပြီးတော့မှသူငိုတယ်ဒီ dining room ထဲမှာတောက်တဲ့ cafeteria မှာသူတောက်တဲ့ ထိုင်ပြီးတော့ငိုတဲ့အချိန်မှာသူ့ဆရာမကရေးပြီးတော့မှသူ့ဆရာမနဲ့စကားပြောတယ်ပေါ့နော်ဆိုတော့အကျိုးကြောင့်လည်းအကုန်လုံးပြောတယ်ငါကိုအကောင်းဆုံးပြင်ဆင်လာခဲ့တယ်ပေါ့နော်လူတွေဒီကုံလုံးလဲပြောင်းခဲ့တယ်ပေါ့နော်ငါရဲ့ star ငါရဲ့ body ကိုတော့မှပြောင်းပစ်ခဲ့တယ်ငါ star တွေလည်းပြောင်းပစ်တယ်ဒါမဲ့လူတွေကငါကိုဘာဖြစ်လို့ခုတက်တိဒီ criticize လုပ်သေးတယ်ပေါ့နော်ဝေဖန်တယ်ကဲရဲ့တဲ့ရက်တယောတယ်ပေါ့နော်ဆိုပြီးဝမ်းနဲ့ဆိုနေသူပြောတဲ့အခါမှာသူဆရာမကဘာပြောလဲဆိုတော့ကဲဟုတ်ပြီအဲ့ဆိုရင်တော့နင် skinny ဖြစ်တာကြိုက်လားတဲ့တဘောကြလားတဲ့ yes I do တဲ့နောက်ပြီးတော့အဲ့ဆိုနင် backpack လေး Minecraft backpack လေးသုံးတာနင်ကြိုက်ရလားတဲ့ကြိုက်ပါတယ်တဲ့အဲ့ဆိုနဲ့သွားလေးပေါ့နော်အဲ့ဒီ brush သွားလေးကိုလောက်တာတန်ကျူးနဲ့လောက်တာကြိုက်လားတဲ့ကြိုက်ပါတယ်အဲ့ဆိုပြီးရောပေါ့နော်အဲ့ဆိုပြီးရောဘာပြောင်းစရာလူလုပ်လဲနင်လောက်တာကိုနင်ကြိုက်တယ်ဆိုရင်ပြီးသွားပြီလေသူများဟုတ်စားပါလေသူကြိုက်တာကိုဝတ်ပေးစမ်းမလို့ပေါ့သူကြိုက်တာကိုဟုတ်စားပါလေစင်ပေးစမ်းမလို့ပေါ့နော်ကိုအကောင်းဆုံးကိုရဲ့ဖြစ်တဲ့အတိုင်းကိုလုပ်ဖို့ကိုကျင့်တတ်ဖို့ပဲဖြစ်တယ်လူတွေရဲ့ဝေဖန်ချက်ပေါ်မှာကိုကဟိုပြောင်းဒီပြောင်းလုပ်တယ်ဆိုဘယ်တော့မှခင်ဗျာပြောဆိုမှာမဟုတ်ဘူးပေါ့နော်ဒီအခက်ခဲကိုခင်ဗျာတစ်သက်လုံးဘဝမှာပြောဆိုမှုကိုရနိုင်မှာမဟုတ်ဘူးဆိုပြီးသူဆရာမကနေပြီးတော့မှကိုအားပေးတဲ့အခါမှာသူကဒီချိန်မှာသူကဝင့်ကြွားဂုံယူစွာနဲ့ဝင့်ကြွားစွာနဲ့ပေါ့နော်
လူတွေကဘယ်လောက်ပဲ skinny ပဲပေါ့ဟုတ်တယ်ကျွန်မ skinny လို့ဖြစ်တာကြိုက်တယ်ပေါ့နော်ပြီးတော့သူ backpack လည်းဟုတ်တယ်ကျွန်မကြိုက်လို့ဝတ်တယ်ကျွန်မကြိုက်လို့ယူဟိုဒီ backpack ကိုလုပ်တာပဲနောက်ပြီးတော့သွားလေးလဲသူနီးသူဆိုအဲ့လိုမျိုးလုပ်တဲ့အခါမှာလူတွေကနေပြီးတော့မှသူ့ကိုမဝေဖန်ရဲပေါ့သူကိုတိုင်ရလဲဘဝမှာပြုတ်ဆွခြင်းကိုရရှိသွားတယ်ဆိုတဲ့အရာပေါ့နော်ကိုတင်ကားစာတစ်ခုပေါ့နော်အဲ့မှာပါလဲဆိုတော့ကျွန်တော်ကဘာပဲလို့ပေါ့နော်ဒီဝေဖန်မှုဆိုတဲ့အရာကအများအားရှိနေပါပဲဟိုဘာလဲဆရာတပါဥပမာပြောတယ်လို့တကယ်ကြီးများတဲ့အမျိုးသားတယောက်ပေါ့သူမိန်းမကကျုပ်ကြော်ပြရင်ဘာဖြစ်လို့ကြော်တာလဲမပြုတ်ပါလားရေလိုပြောကျုပ်ပြုတ်မဘာဖြစ်လို့မလုပ်တာလဲပေါ့နော်ပြုတ်ပြန်ရောဘာဖြစ်လို့မကြော်တာလဲနောက်ဆုံးတော့သူမိန်းမလည်းဘာလို့ဆရာမသိတော့မှနှစ်ခုစလုံးတစ်ခုပြုတ်လိုက်တစ်ခုကိုဘောလို့ပြောမှအတူပေးလိုက်တဲ့ခါမှာအဲ့ဒါတောင်မှသူ့အမျိုးသားဘာပြောလဲဆိုတော့ဟေးနင်ပြုတ်မြဟာကကြော်ရမှာကြော်မြဟာကပြုတ်ရမှာအဲ့လောက်ထိပေါ့နော်ကျင့်တတ်မှုမရှိဘူးဆိုပြောချင်တာကပါလဲဆိုတော့ကျွန်တော်အသက်တာအသီးသီးမှာဝေဖန်မှုအားဖြင့်စိတ်ဖြစ်စီမှုရရှိတဲ့လူတွေကလည်းပဲဒါတောင်းကြီးတစ်ခုဖြစ်နိုင်တယ်ဆိုတဲ့အခါမှာကျွန်တော်ဘာအတွက်လုပ်နေရတာလဲကျွန်တော်လုပ်တဲ့အရာပေါ့နော် the purpose ကိုသိဖို့လိုအပ်တာဖြစ်တယ်so အဲ့ဒီအပေါ်မှာကျွန်တော်လှုပ်ခြင်းအားဖြင့်တိဆောက်ခြင်းအားဖြင့်အမှုကိစ္စတွေကိုပြတ်ခင်ပေးတဲ့ခွန်အားနဲ့ကြော်လွှားသွားမယ်တော့နော်ခုနကကျွန်တော်စံစာထဲမှာလဲဂျပန်ဘူလာနဲ့ဂျက်ရူပေါ်ဘယ်နဲ့သူ့အဖွေသားတွေသူ့ရဲ့လူမျိုးတွေအားလုံးလည်းပဲတောင်ဖြစ်တဲ့အဲ့ဒီဒီပတ်ဝန်းကျင်ကနေပြီးတော့သူ့ရန်သူတွေလည်းကောင်းမြို့ပတ်ဝန်းကျင်မှာရှိတဲ့လူဒီရွာသူကြီးတွေပေါ့နော်ရဲ့ဝေဖန်မှုတွေပြစ်တဲ့ရှုတ်ချမှုတွေပြီးတော့တိုင်စာမှုအများကြီးရှိတော်လည်းပဲဒါတွေအားလုံးကိုဖျားခင်ပေးတဲ့ဝိညာဉ်အားဖြင့်ကြော်လွှားပြီးတော့မှဒီ Jerusalem Temple ဒုတိယအကြိမ် The Second Jerusalem Temple ပေါ့နော်ကိုတိဆောက်နိုင်ခဲ့တယ်ဖျားတခင်ရဲ့ဘုန်းတော်ထင်ရှားခဲ့တယ်ဆိုတာကိုကျွန်တော်စံစာထဲမှာတွေ့ရှိရပါတယ်အဲ့ဒါကြောင့်ကျွန်တော်နေ့စဉ်အသေးသေးမှာခုနပြောသလိုကိုကြုံနေရတဲ့တောင်ကြီးကတယောက်နဲ့တယောက်တူမှာမဟုတ်ဘူးတိုးတော်လည်းပဲကျွန်တော်ဒီတောင်အားလုံးကိုဘုရားသခင်ရဲ့ဝိညာဉ်တော်အားဖြင့်ပဲကျွန်တော်ကြော်လွှားနိုင်မှာဖြစ်ပါတယ်ဒါတွေအားလုံးကိုပါဝါအားဖြင့်လည်းမဟုတ်ဒီစစ်ပူအားဖြင့်လည်းမဟုတ်ဘုရားသခင်ပေးတဲ့ဝိညာဉ်ခွန်အားတကုံနော်ချစ်ချင်းမေတ္တာအားဖြင့်ပဲကျွန်တော်အနေနဲ့ကြော်လွှားနိုင်ရတော့မှနောက်ဆုံးမှာဘုရားသခင်ရဲ့ဘုန်းတော်ထင်ရှားတဲ့တက်တာအတီးတီးကိုပိုက်ဆိုင်ဖျားတခင်ရေဘုံတော်ကိုထင်ရှားစီတဲ့အတက်တာဒီကိုရရှိတည်တကတူတပါတွင်လည်းဒီတီချောက်စရာဖြစ်မှာဖြစ်ပါတယ်လို့အဲ့ဒါကြောင့်ကျွန်တော်ဒီညဒီနှုတ်ကပတ်တော်အဖြစ်ကိုအားပေးတဲ့အရာပေါ်မှာမိမိရဲ့အတက်တာဒီမှာဖျားတခင်ကနေပြီးတော့မှကောင်းချီးပေးပါစေဖျားတခင်ရဲ့ပြန်လဲဖျားတခင်စီအနေလာတဲ့ဝိညာဉ်ကိုအားဖြင့်မိမိကြုံရတဲ့အခက်အခဲပြဿနာစုံစမ်းခြင်းအရောက်တစ်ခုစီတိုင်းကိုကြော်လွှားနိုင်တဲ့အသက်တာရရှိနိုင်ဖို့ရန်အတွက်ပြတ်ခင်ကောင်းချီးပေးပါစေအာမင်